ခန့်ရှိတင်းတာကုန်များဒီသားဘက်မှာတော့ជីတာအတွက်လှုပ်ရှားလှုပ်ပါမှမရှိတနည်းဖြင့်ဆင့်အနေငယ်များရနိုင်သည့်အလုပ်မျိုးပင်မရှိသေးပတ်ဝန်းကျင်မှာ20ပတ်ပတ်လည်တွင်တရင်ငါးချရွေးလုံးလုံးနေသည့်ယာသမားဟုရေးတယောက်များမရှိယာသမားအလုံးရဲ့အခြေအနေသည်ជីတာနှင့်အတူတူပင်ဖြစ်၏တချို့ယာသမားများမှာဒုထပ်ပင်အခြေအနေဆိုသေးသည် ဤဒေသတစ်ဝိုက်တွင်သူ့အလုပ်ဝင်လုပ်နိုင်သည့်တစ္ဆက်လည်းမရှိထင်းယူစီဆက်ရုံများလည်းမရှိဤတစ်ဝိုက်တွင်အလုပ်ကရနိုင်သည့်နေရာမှာကြောက်မီသွေးရှောစင်တစ်ခုသာရှိ၏ထို့အလုပ်မှာလည်းအော်ကက်စတာနှင့်ဂျော်ဂျီယာတောင်ပိုင်းမီးရထားလန်စတင်ဖောက်လုပ်ခဲ့သည့်အချိန်ကတည်းကလက်ဖ်အီလက်တွင်သို့ရောက်နေ၏အကယ်၍ထို့အလုပ်ကိုဂျီတာကလက်ဖ်အီလက်ထဲမှလူယူနိုင်သည့်တိုင်သူ့အတွက်လုပ်နိုင်
အဆက်မပြတ်တည့်ထည့်ပေးရခြင်းထိုမှတစဉ်ကြောင့်မိသွေးမိရထားကောင်းတွေအင်ဂျင်ဆက်ထဲသို့လောင်းထည့်ပေးရခြင်းစသောလုပ်ငန်းများသည်ကြောနှင့်လက်များအားကောင်းမောင်းတန်ဖြစ်ဖို့လိုသည်လက်ကတော့ထိုအလုပ်များကိုလုပ်နိုင်သည်ထိုအလုပ်များကိုလုပ်နိုင်သည့်အလေးအကျင့်ရှိနေပြီအကယ်၍မိရထားကုမ္ပဏီကသူ့ကိုငှားလိုက်ပြီးဆိုအောင်တော့အခုလိုခန္ဓာကိုယ်ချိနဲ့အားနည်းနေသည့်အခါမျိုးတွင်ထိုမျှလောက်ပင်ပန်းသောအလုပ်ကိုဝင်လုပ်ခြင်းသည်မိုက်မဲရာကြလိမ့်မည်ဖြစ်သည်သူသားတွန်ကိုရှာတွေ့လိမ့်မည်ဟုသောမျှော်လင့်ချက်သည်ကြီးကြအကျွတ်အားသက်လောင်းရာရှေးတစ်ခွက်ဖြစ်ချေသည်တွန်နှင့်တွေ့လျင်တွန်ကသူ့ကိုငွေကြီးအထိုင်လျောက်ထောက်ပံ့လိမ့်မည်ဟုသောမျှော်လင့်ချက်ကလည်းရှိ၏ယင်းမျှော်လင့်ချက်သည်လည်းသူတည်သည့်အခါဝိဆုံတက်ကလေးတစုံလာဝိ၍ညီအမြုပ်မခံရမည်ကိုတွေး၍ပူပန်သောကကြီးနေသည်သူ၏ကြောက်စိတ်ကိုရော့နေတတ်သားစေသည်ဝိဆုံမရှိဘဲပေရီဆုပ်ပြတ်နေသည့်အပေါ်အင်းကြီးများနှင့်မျောနေရမည်အဖြစ်ကိုပင်သူတွေး၍ကြောက်လာသည်မှကြာပြီအေဒါကလည်းကြီးတာလိုပင်ဖြစ်သည်သူတည်သည့်အခါအဝိစာကကောက်မမောလှလှပပဝိ၍မြေအမြုပ်ခံခြင်းသည်အေဒါကတော့ပိုးထည်ကားဝင်ဖြစ်စေခြင်းသည်အကြောင်းကတော့အနက်ပဲဖြစ်ဖြစ်အနီးပဲဖြစ်ဖြစ်မရွေးသူ့ကိုနှင်တော်ဖို့သာအဓိကသူတည်သည့်အချိန်ဝစ်စင်ပေးဖို့ဟုသောစိတ်ကူးဖြင့်ဝစ်စုံတစုံတင်ထားသည်မှကြာပြီသို့သောသူတည်ချိန်တွင်ထိုဝစ်စုံနှင့်သူ့ကိုမတော်ဘဲနေမည်ကိုအမြဲတစေတွေး၍ပူလျက်ရှိ၏တစ်နှစ်တစ်နှစ်တွင်ကိုခန္ဓာအပိန်ဝပြောင်းလဲတတ်သကဲ့သို့အင်းကြီးဝစ်စားကလည်းတိုးချင်းကြက်ချင်းစသည့်ပြောင်းလဲမှုများရှိတတ်၏အကယ်၍များသူတင်ထားသည့်ဝစ်ဆောင်သည်သူ့ကိုနှင့်မတော်ခဲ့သည်ရှိသောဤဆိုရင်တော့ကသည်သူ့ကိုအမြဲတစေခြောက်လန့်လျက်ရှိ၏ထို့ကြောင့်သူတည်လျင်ဝစ်ဖို့ဝစ်စားအသင့်ရှိနေတော်လဲជីတာအားထိုဝစ်ဆောင်နှင့်မတော်ခဲ့သောအသည့်တစုံချုပ်ပေးဖို့ဂတိပြုခိုင်းထားလေသည်ဣဒာသည်သူ့ကိုသူအချိန်မရွေးသေးနိုင်သည်ဟုယူဆထားသူဖြစ်၏မနက်ခင်းအိယာမနိုးလာ၍သူအသက်ရှင်နေသည်သူကိုတွေ့တိုင်းတအံ့တော်ဖြစ်နေတတ်သည်သူတွင်ဆွဲကပ်နေသည့်ပယ်လာဂရာယောဂမှာနာတာရှိယောဂဖြစ်၍သူဤကြုံလှိသေးကွေးသောခန္ဓာကိုယ်ထဲမှအသက်ကိုဖြည်းဖြည်းချင်းထွက်သွားအောင်ညှစ်ထုတ်နေသည်ဟုထင်ရသည်။သူ့အမေဘွားအေကြီးမှလည်းပယ်လာဂရာယောဂရှိ၏။သို့တော်လည်းသူကြတော့တည်လိမ့်မည်မဟုတ်။အဖွားကြီးသည်သူဤပိန်လှိသေးကွေးသောခန္ဓာကိုယ်နှင့်ယောဂဖြစ်စီမှုခြံကိုကြံ့ကြံ့ခံလျက်ပင်ရှိနေသေးသည်။အသားရည်များတဖြည်းဖြည်းချင်း၆တွေ့ပိန်လှိလာနေတော်လဲဘယ်နည်းတည်လိမ့်မည်ကိုမူမည်သူမျှမပြောနိုင်ပေအခုဆိုရင်သူ့ကိုခန္ဓာအလေးချိန်သည်85ပေါင်မျှသာရှိတော့၏တစ်ချိန်ကတော့သူသည်အလွန်ထွားကြိုင်းသောမိမကြီးတစ်ယောက်ဖြစ်ခဲ့သည်လွန်ခဲ့သောအနှစ်20ခန့်ကဆိုရင်သူ့ကိုအလေးချိန်သည်ပေါင်200အထိရှိခဲ့သူဖြစ်၏မိတို့ပင်ဖြစ်စေအဖွားကြီးသည်သူ့အသက်နှင့်ကိုတိမြဲရေးအတွက်သူ့နီးသူ့ဟန်နှင့်စားစရာရနေသည်မိတို့ရနေသည်ကိုမူမိသူမျှမသိတခါတည်းတွင်သူသည်အရွက်များနှင့်အမြင့်များကိုရေနှင့်ပြုတ်နေတတ်သည်တခါတည်းကြတော့ရာခင်းများတဲ့ဆင်းရွေမျက်ပင်များနှင့်ပန်းပွင့်များကိုစားနေတတ်လေသည်ជីတာသည်သူတည်လျင်ကြိုရေနှင့်ပတ်သက်၍လိုအပ်သမျှကိုညွှန်ကြားထားပြီးဖြစ်၏သူအစီအစဉ်အတိုင်းဖြစ်၏ထိုကိစ္စအတွက်လက်ကိုလည်းမှားထားပြီးဖြစ်သည်သို့သောသူတည်သည့်အခါကြုံရမည့်ရေခင်းများနှင့်ပတ်သက်၍ဝစ်ဆုံလာနီးပါးအရေးကြီးသောလိုအပ်ချက်တစ်ချက်ကရှိနေပြန်သည်ជីတာသည်အလွန်ကြောက်တတ်သူဖြစ်၏။ဤအကြောက်သည်အလွန်ထူးဆန်းသောအကြောက်ဖြစ်သည်။အမှန်တော့သူသည်ဘဝတစ်လျှောက်လုံးကြွက်များနှင့်နေခဲ့သူဖြစ်သည်။သူ့ပတ်ဝန်းကျင်တွင်က
ကျွတ် များသည့်အမြဲမပြတ်လှောက်ရှားနေသောသတ္တဝါများဖြစ်လျာ၎င်းတို့၏အလေးထားနှင့်တဘာဝကိုသူကောင်းစွာသိ၏သို့သောသူသည်ကျွတ်များကိုမုန်းသည်မုန်းသည့်အကြောင်းမှာသူလူငယ်ဘဝကသူ့အဖေဆုံးသည့်အချိန်တွင်ကြုံတွေ့ခဲ့ရသောအဖြစ်တစ်ခုကြောင့်ပေသည်အဖိုးကိုလက်စတာသည်အခုဂျီတာနေသည့်အိမ်မှာပင်ကွယ်လွန်ခဲ့သည်သူ့ကိုတရက်မျှထားပြီးနောက်တစ်နေ့တွင်တကြိမ်မီဟုစီစဉ်ခဲ့ကြ၏ ထို့ညတွင်ဂျီတာနှင့်သူ့ပေါင်းသည်များအလောင်းဆောင်နေကြသူဦးကသူတို့အားလုံးဖူးလာသို့သွား၍ကိုကာကိုလာနှင့်ဆေးတန်တောက်စီဝယ်ကြရအောင်ဟုဆိုသည်မှန်တော့သူတို့အားလုံးတညလုံးထိုင်နေကြရမည်ဖြစ်၍အိတ်ချင်ပြေတောက်စီရတစ်မျိုးနှစ်မျိုးတော့ရှိဖို့လိုဤဂျီတာအပါဝင်အလောင်းဆောင်အားလုံးဖူးလာသို့သွားကြမည်ဖြစ်၍အလောင်းကိုဂျုံလောင်သည့်ကြည်တဲထဲကြရမည်ဖြစ်၏ ဂျီတာရုပ်အိမ်တွင်တစုံတစ်ခုကိုလုံးကျုံအောင်ထားဖို့အရေးကိစ္စပေါ်လာရင်ထားစရာနေရာကရှားသည်အချို့လူမဲများနှင့်လူဖြူများသည်ညာညာကြလျင်ချက်နှဲသို့ဝင်လာပြီးတွေ့သည်များပစ္စည်းများကိုယူတတ်ကြသဖြင့်တတိကလည်းထားရသည်သူတို့တွင်လုံးလုံးချုံချုံထားနိုင်သည့်ထိုကြည်ကားတော့တော့ခက်၍ရအောင်လှုပ်ထားသည်ဖြင့်စိတ်ချရ၏ဤသို့ဖြင့်ဂျီတာရုပ်လူစုသည်အလောင်းကိုကြည်တဲထည့်ပြီးအပြင်မှတော့ခက်ခါဖူးလာသို့သွား၍ကိ
ကျွန်တော်တို့ရဲ့ဒီနေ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 ့ရ
Pigu, the Judy. Kango, me, Gidem Chami, Swimu Dachemian, and Miswimyaga, now son Giami, a chain do, Sayau la doca. Kang a pongo, point like daddy. A pong point doadi in the piane. A tema, judge the kang, contra labi, dore do, bewin doadigo, do you like jaya le e? Tijua kane o bloom young with Malay who butamaro bedu ma titi chacha mati. Now so ne. Ludiaga did da kang e alpetaniari about a bago dwidi. Jwedi about pa be to about money we kane do wins in bidi. Swim you mia ne me swim ya di say now dance ega kane ma pelepsin it or jita pigo ngo ngo yi jidwa ja e. Jibi da say luga na lugo leji e. Jibom yena taga let them you. The Tommy Marie got out to Robert Samyago, Lenin Baker, Coco Kiki Yi Jadi. Toka, Yajam Yaga, Diamina, Diaziga, Pion Pier Pier Pinny Jadi. Jida the Kausi do a Pierra Dwai Ji. Jwet. Do a pay him yena ne lebin, bear bed the Chenlongo, Sata the Pin, Yopia Simpia Pinny the go to ya e. Jida di tetin kang pongo pian baby, kango mye dwin ne do cha yu myo pian lai di. To nigo bero ma me me. Aku ja ro tu go rai di bo chen di ni ka la ne bi. Ake yu tu te ke di si do, tu a lango jide me te yen ne, jwa mya la ne di ni ya nai ma ta yen da pua pua ma I. Tu go mye me myo mi, jwa mya ne wea nai ta ba mi u do ka di go, lef ka le akai ma be di. Nga long tet hare kao jwa de wen hai nene ya ma ma ta ba wu lu, jian jeng bi gati be ba gwa hu, jita ga lef go, a jeng bao miya swa pyo yi. Nga piya ta keo dain debi pyo me lef. Lu de gao jwa de la nai nene ya ma twa ta ra ha, a lo ma tin tore a lo gwa. Ta ha lu de gao bisa la ka lo ya yao de. Nga pi pi twa rao miya ro nga te bi se ti ga ya de. A di pi go nga ni dain ta di ya ni ya be, nga te no ai lo ma pi sen gwa. Te bi so yin na ba ma lo nai ma ma ho do u. Nga te se bu re gwa. Say Buziam Lubaubia, come out the day, Joe Gurai, do be, you'll be bummy. Come out, dear Dom Tabaubia, the day, you'll be bummy. Come out long, Joe Gurai, you decide to be bummy. Laugh gab yodi. No, long tet are a cow, gee, dear old Wamatebanegua, the Tababello of Yabar. A cuso in a joma long nine, Jabi, more editema, judging me need of Guadilla. Time and neighbor in the answer or the changing my sassia, silo senior, Bian Labi, teaching Jima. သူတို့ထွက်မသွားခင်အားဆိုရင်လားလေဘက်တီတောင်ကုန်အောင်စားတယ်သူတို့ဝါလို့ရတာမှန်သမျှအကုန်ကြိုက်သွားတာကွာဒီကောင်တွေကကြည်ထဲမှာဂျုံမရှိတော့ငါ့ကိုလည်းတော့ပွားချင်ပွားနေကြမှာငါကသူတို့ကိုဒုတ်တချောင်းနဲ့ခေါင်းရိုက်ခဲ့တာပဲဂျမ်းမဲ့ကုန်နေလို့မရှိဘူး
ကြသေးခင်ကငါကြည့်တယ်ဝင်တော့ကြွက်တကောင်ကခြေတလုံးကိုကိုက်လွတ်လိုက်သေးတယ်။အီတာကလည်းဂျီတာသေးလင်းအလောင်းကိုသူ့မုံတိယွန်ရှာတော့ကြွက်များနဲ့ဝေးရ၌ထားပေးပါမည်ဟုကတိပြုသည်။သို့တော်ဂျီတာသည်အီတာ၏ကတိကိုတော့သိပြီးအေးမထား။အเจ้าမှာအီတာကသူ့အရင်သေးလိမ့်မည်ဟုသူတစ်ထစ်ချယုံကြည်နေသည်မဟုတ်ပါလော။အီတာကလည်းသူ့ကိုယ်သူဂျီတာအရင်သေးလိမ့်မည်ဟုထင်ထားသည်။အခုဆိုရင်သူ့မှာသွားတချောင်းမှမရှိတော့သူအိမ်အောင်ကြပြီးမကြမီမှာသွားတချောင်းပြီးတချောင်းကျိုးကုန်သည်သူတေလင်လွှမ်းဖို့ဝတ်စုံအတွက်ကတော့တအုံနှွေးနှွေးနဲ့စိတ်မအေးဖြစ်မိသည်မှာအမှန်သူ့အနေဖြင့်ဂျီတာကိုသိမ့်မယုံတကယ်ဖြစ်လာချိန်ကျတော့ဂျီတာကလွယ်သလိုလုံမိလူစားတကယ်လို့ကျုပ်သမီးတွေဘယ်မှာနေကြတယ်ဆိုတာသိရရင်ကောင်းမယ်သူတို့ကတော့ကျုပ်တေရင်လွှမ်းရမယ့်ဝတ်စုံကိစ္စတာဝန်ယူနိုင်ကြမှာပဲဟုအေဒါကပြော၏လေးစီဘဲကတော့မအေးကိုသိချစ်တဲ့သမီးပဲသူ့ကိုသာရှာတွေ့လို့ကတော့ဒီကိစ္စကိုသူ့ကူညီမှသိကြတယ်ကလယ်ရာကလည်းသိရင်တော့နေမယ်မထင်ပါဘူးမနေ့အေးရထားလို့ကျုပ်ခေါင်းဖီးပြီးဝတ်စားထွက်လာရင်အမေသိလာတာပဲလို့အမဲပြောခဲ့တဲ့သမီးပဲတခြားသားတွေသမီးတွေကတော့ကူညီခြင်းနဲ့စိတ်ရှိမရှိကျုပ်မသိဘူးသူတို့ကမမြင်မတွေ့ရတာကလည်းကြာပြီမဟုတ်လားမအေးတရားဖြစ်ပေမဲ့ဒီလောက်ကြာလာတော့လည်းသူတို့ရုပ်ရည်ကိုတော့မမှတ်မိတော့ဘူးတခါလေနာမည်တွေကိုတော့မမှတ်မိတော့တယ်လို့ဖြစ်ဖြစ်နေတယ်လီစီဘောတယောက်လည်းဆက်ရုံမှာအလုပ်လုပ်လို့ငွေတော်တော်များများစုမိနေလာပြီထင်ပါရဲ့ဟုဂျီတာကပြောသည်သူ့ကိုတွေ့အောင်ရှာပြီးအကြောင်းစုံပြောပြလိုက်ရင်တော့သူ့ကိုငွေနည်းနည်းပပထောက်မယ်လို့တော့တွေ့ရတာပဲလေသူ့အနေနဲ့ဘီလီကိုတွေ့ရင်လည်းအဆင်ပြေမှာပါပဲကွာတိလားအစားအစာတွေတော့သူလည်းထောက်မှာပါပဲဘီလီကသားတွေထဲမှာအကောင်းဆုံးကောင်တကောင်မဟုတ်လားသူငငယ်တုန်းကဆိုငါ့ဘော်တိတ်ကောင်းတာပြီးတော့ငါတို့ညစာတွေခြံထားတဲ့တင်လဲရီတွေကိုတခြားကောင်တွေလို့ခိုးမစားဘူးခုလောက်ဆိုရင်ဒီကောင်တနေရရမှာကုံတယ်ကြီးဖြစ်ချင်းဖြစ်နေမှာနော်သူခဏခဏပြောဘူးတာရှိတယ်လေကွာပတ်စံတွေအများကြီးရအောင်လုပ်မယ်တဲ့ဒါမှ Tom Neglera တို့လိုဆောင်းတွင်ကြီးဖနှက်မပါပဲသွားရတဲ့ဘဝကလွတ်မှာတဲ့တာသမီးတွေအကြောင်းပြောပြီးဆိုရင်အေဒါသည်စိတ်ဝင်တစားပြောလေးရှိသည်တခြားအရေးကိစ္စများအကြောင်းပြောသည့်အခါများတွင်မူအေဒါသည်တိတ်ပြီးစိတ်ဝင်စားဖို့မရဘာတခွန်းမှဝင်၍ပြောလေးမရှိဂျီတာကမေးမှသာအဖြစ်ပေးသည်အိမ်၌စားစရာလုံးဝမရှိတော့သည့်အခါများတွင်လည်းဗဇမ်းမှပြတောက်ပြတောက်လောက်ကဂျီတာကိုအပြစ်ဆိုနေတတ်သည်ထိုမှတပါအကျန်အချိန်များတွင်စကားမပြောသို့သောဘီလီလီစီဘယ်ကလဲရာဝေါကာစသောသားသမီးများ၏အမိများကိုကြားသည့်အခါတွင်မူသူ့မျက်လုံးများသည်မှုံမှိုင်းရည်ဝေနေရမှကြည်လင်တောက်ပလာတတ်၏တနည်းလုံးဤပါမျှထိုင်၍ပြောမည်ဆိုလျင်လည်းပြော၍မကုန်ဖြစ်တတ်၏အိမ်မှထွက်သွားကြသည့်သားသမီးများသည်တရားမှလာမလဲကြ။စာလေးတစ်စောင်မှပင်ရေးပေါ်မရ။ဂျီတာနှင့်အေဒါတို့သည်သူတို့သားသမီးများယခုချိန်ထိအသက်ရှင်နေသေးသည်ဟုယုံကြည်ကြသည်။ဤသို့ပင်ဖြစ်စဉ်အတိအကျသေသည်ရှင်သည်ကိုသိနိုင်မည်နီလန်ကလုံးဝမရှိချေ။ငါဘက်ကောင်တီခရိုင်သွားပြီးတုံ့ငုံရှာမယ်ကွာဟုဂျီတာကအေဒါကိုပြော၏။ငါမသိခင်သူနဲ့တွေ့သွားခြင်းနဲ့ဟာဒါကြောင့်သွားမယ်လို့ဆုံးဖြတ်ထားတယ်။ဖူလာကလူတွေကတော့ပြောကြတာပဲ။တွန်ကဇလီဖားတုံးတွေကိုနေရောညပါလှဲနေပို့နေတယ်တဲ့။အဲ့ဒီနေရာမှာသူ့ဇလီဖားတုံးကိုတောင်ကအကြီးကြီးဆိုပဲကွ။လူတွေပြောနေကြတဲ့စကားအရဆိုရင်တော့ဒို့သားတွန်ဟာအခုဆိုရင်လူချမ်းသာတရားဖြစ်နေပုံပဲကွ။ဒီကောင်ငါ့ကိုငွေဒီပါးတွေထောက်မှသိကြပါတယ်။လူချမ်းသာတရားဟာဆင်းရဲသားကိုဘယ်တော့မှမကူညီဘူးကွ။ဆင်းရဲသားကတော့ဘာမှမရှိတဲ့သူကိုသူ့မှာရှိသလောက်ထဲကခွဲဝေပြီးကူညီကြတာ။ငါတော့အဲ့ဒါလိုထင်တာပဲအမှန်တော့အဲ့ဒါလိုမဖြစ်သင့်ဘူးကဒါပေမဲ့ကွာလူချမ်းသာတွေမှာကနင်တို့ငါတို့လိုစင်ရဲသားတွေနဲ့ဆက်ဆံဖို့အချိန်မရှိလို့ဖြစ်ချင်းဖြစ်ပေမပေါ့တော်တော်နဲ့တွေ့ရင်မင်းအမေကမင်းကိုတအားတွေးချင်နေရပဲလို့ပြောပြပါတော့ပြီးတော့သားသမီး18ယောက်ထဲမှာတော်မှာအကောင်းဆုံးသားလို့ကျုပ်ကပြောနေရဆိုတာပြောလိုက်ပါကလဲရာရယ်လစ်စီဘဲလ်ရယ်သူတို့လည်းကောင်းကြပါတယ်ဒါပေမဲ့တော်နဲ့ဘီလီကတော့အကောင်းဆုံးပဲကျုပ်ကပြောလိုက်တာတော့မမေ့ပါနဲ့ဆက်ဆက်ပြောလိုက်ပါ။ "तू ကအားလုံးထဲမှာအကောင်းဆုံးလို့။ဒါဆိုရင်ကျုပ်တည်တဲ့အခါဝတ်ဖို့ဝတ်ဆုံဖို့ငွေလေးပါလေးထောက်ပံ့ခြင်းထောက်ပံ့မှာ။ကျုပ်မွေးတဲ့အထဲမှာပါဟာအလှဆုံးပဲကွ။"ဟူဂျီတာကပြော၏။"တခြားသမီးတွေကသူ့စပင်လို့အဝါရောင်မဟုတ်ကြဘူး။သူ့မျက်လုံးလေးလို့ပြလည်းမပြကြဘူး။"ကျုပ်လက်စတာမိသားစုထဲမှာစပင်အဝါရောင်နဲ့မိန်းကလေးဆိုလို့သူတယောက်ပဲရှိတယ်။"အဲ့ဩစရာတော့ကောင်းတာ။
ပါကကျုပ်အချက်ဆုံးသမီးလို့ထင်တာပဲဟုအေဒါကပြန်ပြောသည်တခါလေသူ့အလဲလိုက်ကောင်းပါပဲကျုပ်သူ့ကိုလက်နဲ့လက်ထက်တဲ့မနစ်ကနွေရသည်ကလေးကမတွေ့ရတော့တာငါကတော့တို့ငုံငွေနည်းနည်းပပထောက်ပတ်မှုပြောမှာပဲကွာဟုဂျီတာကပြောသည်ဖူလာမျိုးအကောင်ကြီးပြောနေကြတာတော့တော်မှလူချမ်းသာတရားဖြစ်နေပြီတဲ့မင်းအမေကသူ့တင်ရင်ဝတ်ဖို့ဝတ်ဆောင်တစုံလောက်ဝယ်ပေးဖို့မှားလိုက်တယ်ဆိုတာတော့ပြောဖို့မမေ့ပါနဲ့တော့ဒီဝတ်ဆောင်ဘူးလားတော့သူနှမျောမယ်မထင်ပါဘူးအေးပါငါကတော့တွေ့ရင်အကုန်ပြောမှာပဲသူကငါပြောတာဘယ်လိုသဘောထားမလဲဆိုတာကြတော့ငါလည်းမပြောတတ်ဘူးဒီကမိမရပြီးကလေးတွေဘာတွေရချင်ရနေရောမယ်အေးလေးဘာဖြစ်ဖြစ်ငါတောင်းတာတော့ပြင်ဆင်ပေးမှာပါအင်းကျုပ်လည်းထင်နေသူ့မှာသားသမီးတွေရှိချင်ရှိနေရောမယ်အေးပေါ်နည်းနည်းပပပေါ့အင်းကျမသူ့ကိုတွေ့ချင်လိုက်တာတော့ကျမစိတ်ထဲကတိနေတယ်ကျမရဲ့မိတွေတနေရရာမှာရှိနေပြီရှိလည်းရှိရမှာပေါ့တော့ကျုပ်သားသမီးတွေအများကြီးမဟုတ်လားတကယ်လို့တော့မနဲ့သာတွေ့ရရင်ကျန်တဲ့သားတွေသမီးတွေနဲ့မတွေ့ရလို့သိပြီးစိတ်ထိခိုက်စရာမရှိတော့ဘူးလို့ထင်တာပါပဲတော့လစ်စီဘဲနဲ့ကလေးရတို့မှလည်းသားသမီးတွေရနေလောက်ပြီဖူလာမှပြောနေကြတာတော့လစ်စီဘဲမှကလေးတွေအများကြီးပဲတဲ့ကျုံနဲ့တွေ့ရအောင်သူ့ကလေးတွေနဲ့တစ်ခေါက်လောက်ဒီကိုလာလဲဖို့တော့မို့ပြောပါလားတော့မင်းအမေကသူ့မိတွေကိုသိတွေ့ကျင်နေရှာတယ်လို့ပြောပါဒါဆိုရင်သူသဘောတူချင်တူမှာပါဧဒာသည်သူ့သားတွန်ကိုသူ့ကလေးတွေခေါ်ပြီးအလဲလာဖို့အချိန်ပေါင်းများစွာပြောခဲ့သည်ဂျီတာကတွန်ပြန်သွားမည်ပြောတိုင်းဂျီတာမမေ့အောင်ထပ်တလဲလဲမှားသည်သို့တော်လည်းတစ်နှစ်ကုန်၍တစ်နှစ်သာကူးလာသည်တွန်ရှိမည်ထင်သောအရက်သို့ဂျီတာမသွားဖြင့်ထိုအခါဧဒာသည်သူ့မိတွေနှင်တွေ့ဖို့အကြောင်းကိုသိမ့်မပြောတော့ဂျီတာကလည်းသူ့ထုံစံအကြားမနှက်ပြန်သွားမည်ပြောသည်မနှက်ပြန်ရောက်လာတော့နောက်ရက်သို့ရွှေ့ပြန်လေသည်ဂျီတာသည်အလုတ်တစ်ခုကိုနေရွှေ့ညရွှေ့အမြဲလုတ်တက်သည်ဖူလာမျိုးတို့သွားမည်မက်ကွိုင်းမျိုးတို့သွားမည်အော်ဂက်စတာကိုသွားမည်စသည်ဖြင့်ပြောတတ်သည်အများအားဖြင့်တော့သူသည်တစ်ချိန်ကဝါဆိုင်ခဲ့သောရာခင်းကြီးများစီတို့သွားလေးရှိသည်ရာခင်းထဲတွင်ပေါင်နေသည့်ပိတ်ဆွဲမျက်များကိုကြည့်သည်ကြည့်ရင်းကားပင်အတွေ့အမျိုးပေါက်ကမျက်ပင်ကြီးများချားသို့ဝင်၍ဟိုလျှောက်ဒီလျှောက်လှုပ်သည်ခဏတစ်ဖြုတ်လှဲသည်ပြီးတော့တရေတမောအိတ်သည်သူ့လိုလူကအော်ကက်စတာသို့တွားရောက်ဖို့ထင်းခုတ်သည်ဟူသောကိစ္စမှာအံ့ဩစရာတစ်ခုပင်ဖြစ်သည်သို့တော်သူသည်ထင်ကားတစည်းတိုင်းရဖို့အတွက်ရတတ်တတ်တပတ်တတိမျှအချိန်ယူတတ်လေသည်ထို့နောက်သူစိတ်ကိုမကြာခဏအမျိုးမျိုးအဖုံဖုံပြောင်းလဲနေအောင်ဖန်တီးလေးရှိသောယာတီသို့ဆိုက်ရောက်လာသည်ပိတ်ဆွဲမျက်ပင်များမီးရှို့သည့်အနက်နှင့်ချင်းရှူးပင်အနက်များသည့်နေစဉ်နေတိုင်းလေထဲတွင်တလွတ်လွတ်နှင့်မျောပါလာသည်သူ့ယာများနဲ့အတော်အလန့်ဝေးသောနေရာ၌မြေအချို့ကိုထွန်ရက်နေကြပြီ။သူသည်မိုင်ပေါင်းတတော်ကွက်ကွာမှလက်လက်ဆက်ဆက်ထွန်ရက်ထားသည့်မြေသင်းရနံ့ကိုပင်ရတတ်သူဖြစ်သည်။မြေသင်း၏အနံ့ကိုဘယ်သူတွေမှမရတော့လဲဂျီတာနှကောင်းကတော့ရသည်။ဤအနံ့ကိုရသည်နှင့်တပြိုင်နက်ယာခင်းထဲမှမျက်ပင်များခြုံွယ်ပိတ်ပေါင်းများနှင့်အမိုက်တရိုက်များကိုမီးရှို့ခြင်းစိတ်ဝင်သည်။သီးနှံတစ်မျိုးစိုက်ခြင်းစိတ်ပြင်းပြသည်။သူ့ဘဝင်ချင်းမှရာသမားတွေထွန်ကြရက်ကြပြီးစိုက်ကြပြိုးကြတော့မည်သို့တော်သူ့မှာဘာလုပ်၍ဘာခံရမှန်းမသိအကယ်၍လားတကောင်ငှား၍ရပြီဆိုအောင်တော့ဝါမျိုးစင်းနေမြေဩဇာကိုဘယ်သူစီကအကျွေးယူလို့ရပါမည်နီဖူလာမျိုးကကုံတယ်များသည်ဂျီတာဤခခရရတောင်းပန်တိုးရှိုးတန်ကိုကြားရပန်များ၍ရိုးနေပြီသူတို့တကားဝတို့ဂျီတာရောက်လာသည်ကိုမြင်ုံမျှဖြင့်သူဘာပြောမည်ကိုသိနေကြပြီထို့ကြောင့်ဂျီတာဤနှုတ်မှစကားမဟစီး၍ခေါင်းခါပြကသူ့လိုက်မလာနိုင်သည့်နေရာတနေရာသို့ရှောင်ထွက်သွားသည်ဂျီတာခမညာကြံရမရဖြစ်ခါကြံရစ်ခဲ့တတ်၏ဂျီတာသည်ယောက်ျားတစ်ယောက်နေဖြင့်အကြောင်းပြ၍ရနိုင်သည့်အရာရာတိုင်းကိုနေရွှေ့ညရွှေ့လုပ်တတ်သည်သို့တော်သူ့ຢာကိုထွန်ဖို့နှင့်ဝါဆိုင်ဖို့ကြတော့ဇွဲနှပဲကြီးစွာဖြင့်အားထုတ်ကြိုးပမ်းတတ်၏နေစဉ်စိတ်အားထက်သန်စွာဖြင့်လှုပ်ရှားရှိသည်များကိုကုံကြုံပြီးလှုပ်သည်ညကြတော့လားတကမရရအောင်ရှား၍ငှားမိဟုဆုံးဖြတ်လေသည်အခန်းရှိတဲတာကုံများဒီသားဘက်မှာတော့ဂျီတာအတွက်လှုပ်